BBC မြန်မာပိုင်း Friday Light Season ကနေတိုက်ရိုက် Season တင်ဆက်ပေးနေတာပါ။ကျွန်မကတော့ဝန်းစနာဦးပါ။ဒီဘက် Friday Light Season မှာဒါဆွေးနွေးသွားမယ့်အကြောင်းအရာတော့ Let Law Social Media အသုံးပြုသူတွေကြားမှာဒါလူပြောများနေတယ်လို့သုံးနေသူတော်များများဆိုလို့ရှိရင်ဒါအတွေ့များနေတဲ့အကြောင်းအရာတစ်ခုဖြစ်တဲ့ကလေးတွေခိုးနေကြတယ်ကလေးတခုတွေတောင်ညံ့နေတယ်ဆိုပြီးဒါအချင်းချင်းကြမှာပြန်ပြီးသတိပေးတာတွေပြန် share တိုင်းမျှဝေတာတွေဒါတော်လေးဟိုတွေ့ကြမှာပါနော် Social ဟိုဒါအမှုကိုရတော့တဲ့သူတွေကြမှာဆိုတော့ဒီသတင်းစကားတွေဒီသတင်းတွေပြန့်နှံ့လာတာတွေကလက်တွေ့လူလူဘဝတွေတဲ့ဒီမျိုးတွေရက်ွက်တွေတဲ့ဒီရောက်လာတဲ့ကလေးတွေဟိုဒါဆိုရင်ပူပန်သားတွေလည်းရှိလာတယ်ဒီရဲ့တက်ရောက်မှုတွေကလည်းဒါရှိလာတာတွေလည်းတွေ့ရတယ်ဆိုတော့ဒီရဲ့နောက်ဆက်တွဲပေါ့လေဒီသတင်းတွေဒီလိုမျိုးပြန့်နှံ့လာတာတွေကလူရဲ့ဒီလက်တွေ့ဘဝတွေထဲမှာဘယ်လောက်ထိတက်ရောက်မှုတွေရှိနေတယ်လဲဘလို့ဟိုအကျိုးတက်ရောက်မှုတွေလည်းရှိလာနိုင်အောင်လဲဆိုတာကိုဒါဒီနေ့ live season ကနေတိုက်ရိုက်ဆွေးနွေးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီအကြောင်းအရာကိုဆွေးနွေးဖို့အတွက်ကျွန်မဒီနေ့မှာဒါမေပညာရေးပေါ့နော်ကလောင်နဲ့ရေးတဲ့ဒီမှာလေးဒါကိုပိုင်မှုလာတဲ့အကြောင်းလေးတီထောင်ထားတဲ့သူလည်းဖြစ်တဲ့မတ်ချူရီမွန်ရဲ့ပြီးတော့ဒါဒီမှာရပ်ဖက်လူမှုဖွဲ့စည်းမှာဒါကိုရိုင်းတက်တက်ကြွားနဲ့ပါဝင်လှုပ်ရှားနေတယ်ပြီးတော့ကလီနီကင်တူလည်းဖြစ်တဲ့မတ်အုံမကျော်စင်းတို့ကျွန်မဖိတ်ခေါ်ထားပါတယ်ဆိုတော့သူတို့နဲ့တိုက်ရိုက်ဆွေးနွေးတင်ဆက်ပေးသွားမှာပါဆိုတော့လက်တွေ့ပေါ့လေကိုရိုင်းကောဒီ social media အသုံးပြုသူတူပဲဖြစ်ဖြစ်ကိုရိုင်းရက်ွက်ထဲမှာပဲဖြစ်ဖြစ်ပေါ့လေလူတွေကြားမှာပြောနေတယ်ဒီကလေးတွေခိုးနေတယ်ကလေးခိုးခံရတယ်ဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒါ BC ပြည်သက်တွေထဲမှာလည်းကိုအမြင်ဒါမှမဟုတ်ကိုကြုံတွေ့နေရတာကိုရိုင်းကြားနေရတာအချင်းချင်းပြန်ပြီးကိုရိုင်းနဲ့မျှဝေပေးခဲ့တာတွေရှိလို့ရှိရင်ပဲဖြစ်ဖြစ်သိချင်တဲ့အကြောင်းအရာတွေပဲဖြစ်ဖြစ်ဒီတိုက်ရိုက်အစီအစဉ်မှာပါဝင်မေးမြန်းပေးကြဖို့ကျွန်မဖိတ်ခေါ်ပါတယ်ဆိုတော့ကျွန်မမက်ဥမာကျစနေပဲစလိုက်ပါမယ်ဆိုတော့ claiming it ဦးလေးဖြစ်နေတော့လေဆိုတော့အမောက်ကိုရိုင်းကောလက်တော့ဒီ social media ကနေတစ်ဆင့်ပြန်လာတဲ့သတင်းတွေပေါ့လေဒီ clip တွေခိုးနေရဲဆိုတဲ့သတင်းတွေ clip တခိုးတွေဒါရှိနေတယ်ဆိုပြီးတော့ဒါရန်ကုန်မန္တလေးပဲခိုးပေါ့လေဒါမျိုးတွေအတော်များများမှာရှိတယ်ဆိုပြီးတော့သတင်းတွေပြန်လာရေးတွေ့တယ်ဟိုကိုရိုင်းကောဒါနဲ့ပတ်သက်ပြီးတော့ဘလို့သတိပြုမိရဲရှိတယ်လေတတိယမိတာကတော့ဒီចောင်းနေတမိရចောင်းထားတော့ចောင်းနေရနေပြီးတော့မှဒါတွေအလမ်းမလုပ်တာရင်းလဲချက်သိရတယ်ပေါ့နော်နောက်တစ်ခုကကိုရီးယားလဲចောင်းနေကိုစာရေးပြီးတော့မှဒါတွေဘလူးကောက်ွယ်လဲဆိုဒါတွေကိုလဲမိဘနဲ့ဆက်သွယ်တဲ့စာအုပ်တွေအနေနဲ့ဆက်သွယ်တဲ့အနေအထားမျိုးတွေမှာလဲတတိယမိတာရှိပါတယ်နောက်တစ်ခုကတော့အဓိကတော့ social media ပေါ့နော်နောက်တစ်ခုကတင်းပေါ့နေ့စဉ်တင်းစာတွေရနေပြီးတော့လဲဖတ်ရတယ်နောက်ပြီးတော့တခါကိုမိတ်ဆွေအချင်းချင်းနေရနေပြီးတော့မှလဲ Facebook ကနေမှတဆင့်ဘယ်နေရာမှာတော့ဖြစ်သွားပြီးဆိုတာမျိုးတွေပေါ့နော်အဲ့လိုတင်းနေရသိရတဲ့အခါမှာဆိုရင်မှုတွေကတော့တကယ်ကြီးတာဖြစ်ခဲ့ပါတယ်ဘာလို့လဲဆိုတော့ဟိုကိုမှလည်းတမိရှိတယ်နောက်တခြားကိုသားတမိထိခိုက်တာကိုလည်းဟိုကိုကမလိုလားတလို့ရုံမတန်တရားနဲ့ခံရတဲ့သူရဲ့ပေါ့နော်ဒီလိုမျိုးခံရတာမျိုးလည်းကျမတို့ကမဖြစ်စေချင်ဘူးမလိုလားပါဘူးပေါ့နော်ဆိုတော့ဟိုချုပ်ပြောရမယ်ဆိုရင်တော့ဒါကအကုန်လုံးပြည်သူလူထုကစိတ်ပူတဲ့ဟာကတော့ရေချိန်မြင့်နေတယ်လို့ပေါ့ကျွန်မမြင်ရပါတယ်ဟုတ်โอเคสรุปว่าโอ้ซ่าญาติฉุยมนต์ဆိုလို့ရှင်လဲပဲဒါကိုပိုင်းเนาะမူလာတဲ့အကြောင်းလဲဖွင့်တာဆိုတော့ဒီចောင်းသားမိဘတွေဒီမှာလဲတော့ကိုရိုင်းလဲဒီမှာคลีมิกုံလဲပြောနေသူចောင်းကိုဆက်သွယ်ပြီးမိញ្ញနာတွေရှိတယ်ကိုရိုင်းစိတ်ပူတာတွေလဲရှိနေဆိုတော့တို့ဒီဟိုတင် जा သူတွေဒီចောင်းတီထောင်သူတွေဘက်မှာတော့ဒီရဲ့ဒီသတင်းတွေရဲ့တက်ရောက်မှုကဘယ်လိုမျိုးရှိနေလဲအခုကလာမှာတော့လူကလေးတွေနဲ့ပတ်သက်ပြီးတော့ကလေးခုမှုတွေလည်းရှိတယ်ပျောက်ဆုံးမှုတွေရှိတယ်ဆိုတော့မိဘတွေကအတိုင်းအတာတစ်ခုထိတော့စိုးရင်ပူပန်ကြတာပေါ့နော်စိုးရင်ပူပန်ကြတယ်အဲ့တော့ဟိုเจ้าမှာလည်းเจ้าအနေနဲ့လည်းကျမတို့ကပို့ပြီးတော့တောင်းရင်ရှိတယ်ပေါ့နော်เจ้าသားအများကြီးအုပ်ချုပ်ရတဲ့အတွက်ကြောင့်မို့လို့အဲ့တော့တည်င်းတွေကိုလည်းမျက်ခြေမပြတ်ကြည့်ရတယ်ပြီးတော့တည်င်းကအမှန်လားအမှားလားပြီးတော့အဓိကတော့မိဘတွေကိုစိုးရင်ပူပန်မှုမရှိစေဖို့ပေါ့နော်ပြီးတော့နောက်တစ်ခုကเจ้าကိုယုံကြည်မှမိဘကစိုးရင်ပူပန်မှုနည်းနည်းလျော့မယ်ပေါ့နော်အဲ့ဒီအတွက်ကျမတို့เจ้าနေဘက်ကနေလည်းစင်ထားစီရီပြင်ဆင်ထားရတဲ့အချက်တွေတော့ရှိတာပေါ့ဟုတ်ဟုတ်ကဲ့ဆိုတော့ဟိုအရင်နဲ့ဆက်လို့ရှိရင်ဒီကျောင်းပေါ့လေတိုက်ရိုက်ပေါ့ဒီကလေးမိဘတွေကနေပြီးတော့မေးမြန်းတာဒီသူရဲ့ safety ဘိုင်းပေါ့လေအမှားတွေဘာတွေများပိုတိုင်းရှိလာမလဲဒီနှစ်ကတော့ပို့ပြီးတော့ဟိုအကုန်လုံးကတော့အာယုံဆူဆိုက်တဲ့နှစ်ဖြစ်တာပေါ့နော်ဒီနှစ်စပိုင်းမှာလည်းဒီ Victoria ကိစ္စလည်းဖြစ်သွားတယ်။နောက်ဒီနှစ်လပိုင်းမှာလည်းကလေးခိုးတယ်ကလေးခိုးတာတော့ပုံမှန်ကတော့ကိုးနေကြပဲပေါ့နော်ဒါပေမဲ့ပို့ပြီးတော့ဟိုလူသိများလာတဲ့ခေါင်းစဉ်တစ်ခုဖြစ်လာတာပေါ့နော်အခုလက်တလုံးမှာလည်းဖြစ်ပွားခဲ့တဲ့ကိစ္စလေးတွေရှိတော့ဒီနှစ်မှာပို့ပြီးတော့အာယုံဆိုက်ရတယ်ကျောင်းနေအနေနဲ့ပေါ့နော်ဘာတွေအာယုံဆိုက်ရလဲဆိုတော့အဓိကကျောင်းအကျိုးပူးကိစ္စတွေရှိမယ်နောက်ကျောင်းအဝင်ထွက်ဒီနှစ်မှာဆိုရင်ကျမတို့အကြောင်းအနေနဲ့ဆိုရင်တော့ဒီနှစ်ဆိုရင်ကလေးမိဘတွေကကလေးမိဘတွေတိုက်တွန်းချက်လည်းပါတယ်ကျမတို့ကိုယ်တိုင်ကလည်းကလေးတွေပုံမူယုံကြည်စိတ်ချစေဖို့အတွက်ကျမတို့ CCTV တပ်ထားတယ်ဒီနှစ်ပေါ့နော်ပို့ပြီးတော့နောက်တစ်ခုကအကြောင်းအကျိုးပို့ကိစ္စအကျိုးပို့ကိစ္စမှာဆိုရင်ကျောင်းကမူလာနန်းကျောင်းဖြစ်တဲ့အတွက်ကျောင်းအကျိုးပို့ကမိဘကိုယ်တိုင်လုပ်တယ်ဘယ်သူမှတော့ကလေးကိုတယောက်တည်းပြန်မလုပ်ဘူးပေါ့နော်အဲ့ဒီမှာဆိုရင်ကျောင်းကလာပြီးတော့
Purano, Mibago and Purepono, a Pian Kesa. A Pian Majaro, Jamaro, Tisia Mari Nina, Biba obtained to you, Yamanta Minibi. Biba obtained the swing, tell I day. The Kaija, Biba obtained the hotel to Lajo Meso, Jamara, Jancho Kelly, Lobby Time. Daron is in the Dino Dabono, Dame, a good locate up Pieta, Jamara, Jancho Kakam, a Pimini, Lu at Depono, a Jancho Kalidi, Jamaria, a Pimini. လုတ်ပြီးတယ်ပေါ့เนาะတကယ်လို့အဲ့မှာကပြောစရာတစ်ခုရှိလားမိဘတွေကအားဒါတွေကတိတ်တော့အရင်ကြည့်ပါဦးလာကြုံရင်ထက်ပြီးလိုက်ပေါ့ဒါမဲ့ကျမတို့ကကလေးတွေရေလုံခြုံရေးအတွက်ထက်ပြီးလို့အဆင်မပြေတာရှိတယ်ကျမတို့လည်းမသိဘူးတစ်စင်းလည်းဖြစ်နေတယ်အဲ့လိုကြာရင်တော့ကျမတို့ဘက်ကဘာတွေထပ်လုတ်ပေးလဲဆိုရင်မိဘတွေရှိကိုဖုန်းခေါ်တယ်အဲကျမတို့ဥမာတက္ကစီနဲ့ကြိုခိုင်းနေဆိုရင်တက္ကစီ
န်းတဲ့သူရှိတယ်မိဘတွေရှိတယ်ဒီတိုင်းဝင်ထွက်လောက်ကြတယ်ပေါ့နော်ဒါပေမဲ့ဒီနေ့မှာမိဘတွေအကုန်လုံးကလည်းစောင့်ကြည့်လာတယ်ဒီကိစ္စတွေလည်းဖြစ်လာတဲ့အတွက်ကြောင့်မို့ကျမတို့ကចောင်းတက်ချင်းရယ်ចောင်းစင်းချင်းမောစားချောင်းစင်းချင်းထမင်းစားစင်းချင်းအဲ့ဒီလေးချင်းကလေးတွေចောင်းထဲမှာဒီလိုလှဲ့လေသွားလာနေတဲ့အချိန်ကူးဆိုရင်တော့ကျမတို့ကမိဘတွေကចန်တဲ့ចောင်းလေးလာစုံစမ်းသူတွေကပြီးမဝင်ဘူးအဓိကအဲ့ချက်လေးပို့ပြီးတော့စီကံတင်းကျလိုက်တယ်ပေါ့နော်မိဘတွေကလည်းဝင်ချင်းရင်အဲ့အချိန်အပြင်မှာဝင်လို့ရတယ်ပြီးတော့ဟို register လုပ်တာတွေအပိုင်းနေပြီးတော့ဟိုဝင်ခွင့်ကပ်ပြားတွေဆွဲရတယ်အဲ့ဒါတွေတော့ဒီနေ့ပို့ပြီးထူးထူးခြားခြား total လောက်ဆောင်ပေးထားတယ်ပေါ့နော်ဟုတ်ကဲ့ဆိုတော့ဟိုဒါဒီလိုမျိုးတည်နေရဲ့ဒါမိဘတွေဈာမလည်းအလတ်ဖြစ်လာတယ်ဗောလေဟိုဆိုရင်ပူပန်တာကြီးလည်းရှိရတဲ့ကြောင့်ဟိုပို့ပြီးတော့ဒါဂယူပြူတာတွေလည်းရှိလာတယ်ဗောလေဆိုတော့ဒါနဲ့ပတ်သက်ပြီးတော့စောနာအမပြောသွားသလိုပဲဒီလက်ရှိမှာဒီတကယ်ပဲကလေးတွေခိုးခံရတဲ့ကိစ္စကလည်းရှိတာတွေရှိပါတယ်တချို့မှာပခုတ်ကူလိုကြောင်းဆိုလို့ရှင်ကျောင်းမှာကလေးပြောင်းဝင်ခိုးဖို့အဲဖြစ်စဉ်ဖြစ်သွားတာပေါ့လေဆိုတော့ဒီဒီတန်တရာအတွင်းအနေနဲ့ပဲပခုတ်ကူမှာတော့ကျောင်းနေမှာကလေးတွေကိုဂယူဆိုင်ဖို့ဆိုပြီးတော့ဒါဟိုသူတို့စာထုတ်လာရေးလည်းရှိတယ်နောက်ဆက်တွဲမှာတခြားမျိုးတွေဥမာပကိုးနောက်ပြီးသွားလို့ရှင်ပကန်းညာဦးဒီညာတွေမှာလည်းပဲကလေးတွေခိုးနေရဲဆိုပြီးတော့ရင်းနှံကျောင်းပေါ့လေမြေကြီးနာတခြားဒီမျိုးတွေမှာလည်းသတင်းတွေတက်လာဒါပေမဲ့သတင်းအတော်များများကိုပြန်ပြီးစစ်စစ်တဲ့အခါမှာကျတော့သတင်းတွေမှန်ကန်မှုမရှိတဲ့သတင်းတွေကိုလည်းတွေ့ရတယ်နောက်အခုပခိုးမှာဆိုလို့ရှိရင်ဒါຫນွေမှာ30ရက်ညဆိုအမျိုးသားကြောက်ဒါကလေးတကိုးဆိုပြီးမှားရိုက်လို့ဒါမျိုးလုံးတစ်ဖက်ကွယ်သွားတဲ့အထိဖြစ်တယ်ဆိုတော့ဒီသတင်းတွေကြောင့်လူတွေကြားထဲမှာစိုးရိမ်ပူပန်မှုတွေကလည်းမြင့်တက်နေတယ်ကလေးတကိုးဆိုရင်ဒေါသထွက်နေတယ်ဟိုသူဒါကိုချင်းစာပဲမိဘချင်းကိုချင်းစာပြီးဒါလူတွေရဲ့ကြားမှာလည်းဒါသူတို့ရဲ့ဟိုဒေါသအလျောက်ပေါ်လေးဝိုင်းပြမှုတိုင်းရှိရဲ့ဒါပေမဲ့ဒီလိုလုပ်လိုက်တဲ့နောက်ဆက်တွဲမှာမှားရွှဲဆွဲခံရတဲ့သူတွေမှာနင့်အလာကြီးလည်းရှိလာတယ်ဆိုတော့ဒီလိုကိစ္စရက်ဒီမှာပေါ့လေဟိုဒါနင့်နာလာကြီးလည်းရှိနေတယ်ဒါလူကြားမှာလည်းစိုးရိမ်ပူပန်တာတွေရှိနေဆိုဒီမှာဒါနဲ့ဆက်ဆက်ပြီးတော့ပေါ့လေဒီ Facebook မှာတယောက်ကမေးလာရှိတော့ခလေးတွေခိုးနေတာအမြင်နဲ့ကြားနေရတယ်တဲ့အစိုးရဘက်ကကြားတော့ဘာမှထုတ်ပြန်တာမရှိဘူးတဲ့ဆိုတော့ဒီကိစ္စနဲ့ပတ်သက်ရောအစိုးရဘက်ကဘယ်လိုတုံ့ပြန်တင်တယ်လို့ဒါအမတို့အမြင်မရှိဘူးလဲကျွန်မတို့အမြင်ကတော့ဘလို့အစိုးရဘက်ကဆိုရင်တော့တာဝန်ရှိဆုံးကတော့အစိုးရပေါ့နော်အဲ့တော့ခါကျတော့ပြောမယ်အလုံးကဘာပဲကိစ္စမဆိုအစိုးရကတာဝန်ရှိလာပေါ့ဟုတ်ပါတယ်တချို့တစိတ်တပိုင်းတွေကပြည်သူလူထုကနေပြီးတော့ပူးပေါင်းတာရှိရပေါ့နော်လွတ်တော်မတ်တီဆိုရင်လည်းဒီ case တွေကိုလိုက်ပြီးတော့မှပူးပေါင်းဖြေရှင်းတာကြက်ကြီးအုပ်ချုပ်ရေးမှုတို့ပေါ့အဲ့တော့ပြောရမယ်ဆိုရင်တော့အစိုးရကတော့ဒီကိစ္စကိုပို့ပြီးတော့မှတာဝန်ရှိတယ်ဘလို့တာဝန်ရှိလဲဆိုလို့ရှိရင်ဒါကိုဟုတ်တယ်ဆိုရင်လည်းဟုတ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်တက်ဆိုင်ရာဟိုပေါ့ဒီရဲမှုတွေကနေပြီးတော့မှတစင်ဒါနောက်ပြီးတော့တာဝန်ရှိတဲ့သူကဏ္ဍကဏ္ဍပေါ့နော်ဌာနအစင်းစစ်နေရအစင်းနောက်ဘာလို့လို့ရဆိုရက်ကြီးအုပ်ချုပ်မှုတွေပေါ့နော်ဒါတွေမေးရမယ်နောက်လွတ်တော်ကုစရီဒါတွေပူးပေါင်းပြီးတော့မှပြည်သူလူထုနဲ့ဒီအမျိုးဖော်ထုတ်တယ်ဆိုတော့သတင်းမျိုးကိုအစိုးရနေပြီးတော့မှထုတ်ပြန်ကြေညာပေးရပါမယ်တကယ်လို့ဒီခုနလိုမျိုးပေါ့နော်ဒီကြားဖောင်ကိစ္စလိုမျိုးဒီလိုမျိုးတိုးစေးဖြစ်လို့ပေါ့နော်ဒီမှာအချွေထဲမှာမိသွားလို့ပါသွားတယ်ဆိုတော့ပြဿနာတွေဒီလည်းမီဒီယာမှာအများကြီးတက်နေတယ်တကယ်လွတ်လာတာတွေလည်းရှိရဲ့တကယ်ဥကြောင်ကြောင်ဖြစ်သွားတယ်ဆိုတော့ကျွန်တော်တို့တွေ့နေရတယ်ပေါ့နော်ဒါမျိုးတွေဆိုရင်လည်းဒါကိုလိုက်လံပြီးတော့မှတည်တည်ချာချာအရေးယူတာတကယ်လို့အရေးယူလို့ဒီလူတွေကိုမိတယ်ဆိုလို့ရှိရင်လည်းပေါ့နော်ဒီတရားစီရင်ရေးရလည်းမှန်ကန်သိကြဆိုတာလုပ်မယ်ဆိုရင်တော့ပြည်သူတွေမှာအစိုးရကနေမှဒါမျိုးတွေလုတ်ပေးနေတာဖြစ်တဲ့အတွက်စိုးရိမ်မှုကအနေငယ်ရော့ကြလာမယ်နောက်သူတို့ဒီလည်းဒီလိုပူးပေါင်းပါဝင်ရတဲ့အစိုးရကလည်းတကယ်လည်းဖြည့်ရှင်းနေတာဖြစ်တဲ့အတွက်သူတို့ grand goody လျောက်လုတ်လိုက်မယ်ဆိုတော့ဟာလည်းရော့ကြသွားမယ်ပေါ့နော်အဲ့ဒီခါမှာပြည်သူလူထုကပူးပေါင်းနေဆိုတော့အနေထားတော့ကောင်းပါတယ်ဒါပေမဲ့ပူးပေါင်းပြီးရိုက်နှက်လိုက်တယ်ဆိုတော့အနေထားကျတော့သူတို့ကိုယ်တိုင်ပြန်ပြီးတော့မှပေါ့နော်ဒီအပြစ်သားပြန်ဖြစ်သွားတာဆိုတာမျိုးဆိုရင်တော့ကျွန်တော်တို့အနေနဲ့ကတော့မဖြစ်စေချင်ဘူးဒါကြောင့်မလို့အစိုးရအနေနဲ့ဒီကိစ္စကိုတရားဝင်ပေါ့နော်တည်တည်ချာချာဟိုဒါဒီတရေအောင်ကောလာဟာလာဆိုရင်ကောလာဟာလာဖြစ်တဲ့အကြောင်းထုတ်ပြန်တင်ပါတယ်တကယ်ဖြစ်နေတယ်ဆိုရင်လည်းတကယ်ဖြစ်နေတယ်မိဘပြည်သူနဲ့ပူးပေါင်းပြီးတော့ဘယ်လိုလုပ်ဆောင်မလဲ
ဆိုရဲရှိပလန်မျိုးတွေကိုလည်းတရားဝင်ထုတ်ပြောစေချင်ပါတယ်ပေါ့နော်ဒါကလည်းကျမတို့ကမျှော်လင့်နေဖြစ်စေချင်ပါတယ်ဒါမှလည်းဒတိုင်းပြည်လုံးကအဲခုနပြောတဲ့စိုးရိမ်မှုရေချင်တွေရောကြပြီးတော့မှတဦးကိုတဦးမယုံတင်တာဖြစ်တယ်ဆိုတဲ့ရေချင်တွေလည်းရောကြသွားပါမယ်ပေါ့နော်အဲ့တော့ပြည်သူချင်းချင်းမယုံတင်တာဖြစ်တယ်ဆိုတဲ့တန်ရှင်တွေကလည်းပိုရောသွားသွားမှလည်းတိုင်းပြည်ရဲ့ဒီတခြားမှာစဉ်းစားတွေးခေါ်တာတွေလောက်ကင်ဆောင်တာတွေကိုဆောင်ရွက်နိုင်မှာဖြစ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါကတော်တော်များများပါလေကျွန်တော်ဒီအကြောင်းအရာနဲ့ပတ်သက်ပြီး promote တင်တဲ့အခါမှာတော်တော်များများတဲ့အားရှိရှိတယ်ဆိုတော့ဒုတိယဒီတရားဥပဒေပေါ်ပေါ်လေးဒီယုံကြည်မှုကလည်းယုံနေနေတဲ့အနေအထားမျိုးတွေတွေ့ရတယ်ဆိုတော့ဟိုဘလောက်ထိတကယ်ပဲခိုးခံရတဲ့အခါမျိုးမှာရောဘလောက်ထိတိတိရောက်ရေးယူမှာလဲဆိုတာမျိုးဟိုသူတို့ရဲ့ဟိုဒီမှတ်ချက်တွေမှာမြင်ရတယ်ဆိုတော့ဟိုကိုတရားကိုစီရင်မယ်ဆိုတဲ့ပုံစံမျိုးကြီးလည်းမြင်ရတယ်ဆိုတော့ဒါတွေကဘလောက်ထိပေါ့လေဟိုဒီလိုအမြင်ကြီးဒီကိစ္စမျိုးတွေမှာဒီကလေးတစ်ခုမှန်လို့ရှိရင်တော့ဝိုင်းရင်းပါပဲဆိုတဲ့အမြင်ကြီးရှိနေဒါတွေကဘလောက်ထိအနေအများသလဲခုနပေါ့နော်အဓိကပြောချင်တာတည်င်းမှန်ကိုမသိရတာပေါ့နော်ခုနအမပြောတဲ့အတိုင်းပဲဟိုတကယ်တမ်းခိုးတာကဘယ်သူတကယ်တမ်းခိုးတာဘယ်နှယောက်ခိုးခံရလဲဘယ်မှာတော့ပါသွားလဲညီမတို့ကအခုအများစုသိနေရတာဆိုရှယ်မီဒီယာမှာပဲတွေ့နေရတာလေဘယ်နောက်မှတော့ခိုးသွားပြန်ပြီဒီတည်င်းကမှန်လားမှားလားဆိုတာကိုမထုတ်ပြန်ဘူးခုနအမပြောသလိုမထုတ်ပြန်တဲ့အတွက်ကြောင့်မို့လို့နည်းနည်းလေးတော့အခက်အခဲဖြစ်တာပေါ့နော်အဲ့တော့ကြာတော့ကျွန်တော်တို့ကအခုအနေနဲ့ဆိုရင်ဘာလုပ်ရမလဲဟိုတကယ်တမ်းအဲ့လိုမျိုးသတင်းအမားဆိုပြီးအခုနှစ်ခုထွက်လာတယ်အမပြောတဲ့ပုဂ္ဂိုလ်ကိစ္စရယ်ပကံညောင်းကိစ္စရယ်အဲ့ဒါသတင်းအမားဆိုပြီးသူတို့ထုတ်ပြန်လိုက်တယ်ထုတ်ပြန်လိုက်တဲ့အချိန်မှာတကယ်တမ်းကြားကြားဆိုတဲ့အချိန်ကျရင်အဲပြည်သူလူထုကစိတ်ဝင်စားမှုရှိအောင်မလားသတင်းကမှန်ရင်လည်းမှားမယ်မှားရင်လည်းမှားမယ်အခုဟာကအဲ့လိုမျိုးဖြစ်နေတဲ့ကာလမှာဆိုရင်တော့ညီမတို့ကပူပြီးတော့တတိထားရမယ်ပြီးတော့ဟိုအမားကပြောသလိုပေါ့နော်အစိုးရဘက်ကနေလည်းတရားဝင်ထုတ်ပြန်တာမျိုးညီမတို့ကတော့အကုန်လုံးကတော့မျှော်လင့်တာပေါ့ဟုတ်ဟုတ်ကဲ့ဆိုတော့ဟိုတော်တော်များဒါနဲ့ပတ်သက်ပြီးဒါဆိုရှယ်မီဒီယာကြွမ်းကျင်သူတွေကအကြံပြုလိုက်လည်းရှိတယ်ဆိုတော့ဒီ post တစ်ခုကိုတွေ့လိုက်တဲ့အခါမှာဟိုလူတွေကတော့ခလေးခိုးခဲ့ရဲဆိုအရင်ဆုံးမိဘတွေကိုသွားပြီးတိုက်ရိုက်အရင်ဆုံးဟိုနော်ဟိုတီတီဟိုစားသွားပြီးစိတ်ဝင်စားတယ်ဘာလို့လဲဆိုတော့ဟိုကိုလည်းခလေးရှိနေတာဆိုဟာဒုက္ခပဲဘလို့ဖြစ်တာလဲဆိုတာမျိုးလူတွေစိတ်ပူပန်တာတွေရှိတယ်ဆိုတော့ဒီ post တစ်ခုကို share တာဖြစ် like လုပ်တာဖြစ်ပြန်ပြီး share တဲ့သူတွေများတဲ့အခါမှာသူလည်း share တာပဲငါလည်း share တာပဲဆိုတာမျိုးပြန်ပြီးမျှဝေရမျိုးတွေဖြစ်လာတယ်ဆိုတော့ကိုယ်ရင်ကကလီမီကင်အနေနဲ့ဒီ post တွေဒီကလေးသခိုးပေါ့လေဒါအန်ရရှိတယ်သတိထားဖို့ဆိုရယ် post တွေမြင်တဲ့ခါမှာဘယ်လိုလုပ်ဖြစ်လဲအော်ကျွန်မအနေနဲ့ကတော့ဟိုပါဘောဒီတရင်တစ်ခုကိုရတယ်ဆိုလို့ရှိရင်မဟုတ်တနည်းအားဖြင့်ကျွန်မတငင်တောက်ကနေ Facebook တင်ပါတယ်ဒီတာကေတာမှာပေါ့နော်ဟိုလူမျိုးဖြစ်သွားတယ်တူစည်းပေါ့နော်ကောင်မလေးကိုဟိုအဲ့လိုဖြစ်သွားတယ်ဒါဆိုတော့ဆက်ပြီးတော့ဖတ်လိုက်တဲ့အခါမှာကောင်မလေးကလဲချသွားတယ်မမိဘူးပေါ့နော်ဆိုတော့အဲ့ဒါမျိုးတွေပြောဆိုကျွန်မကဆက်မေးတယ်ဒီဟာဘလို့ဆက်ပြီးတော့မှဟိုထပ်ပြီးတော့ဟိုလိုက်လဲပေါ့နော်ဆိုတာမျိုးတွေပေါ့နော်အဲ့ဒါမျိုးတွေတရင်တွေကြားရတယ်ဒါပေမဲ့တရင်တစ်ခုကြားလိုက်တယ်ဆိုကျွန်တော်ချက်ချင်းယုံဖို့ထက်ဒီတရင်ရဲ့တရင်ဌာနတစ်ခုကတင်ပြတယ်ဆိုရင်တရင်ဌာနရဲ့ပေါ့နော်ဒါကိုလည်းကျွန်တော်တို့ကလေးလာစမ်းစစ်ဖို့လိုပါတယ်ပြီးလို့ရှိရင်ဒီသတင်းမှာဖော်ပြတဲ့အချက်တွေဆိုရင်လည်းပါဝင်တဲ့သူတွေဖြစ်ကြတဲ့သူတွေရဲ့ဖြစ်ကြချက်တွေကိုလည်းကျွန်တော်တို့ကတည်တည်ချာချာလေးလာဖို့လိုတယ်ပေါ့နော်ဒါကိုလည်းဖတ်ဖို့လိုတယ်နောက်တစ်ခုကဒီကျွန်တော်တို့ဒီတင်ပြတဲ့အချက်တွေမှာဆိုလို့ရှိရင်လည်းဟိုဘယ်လိုမျိုးအချက်တွေကိုတော့ကျွန်တော်တို့ကလက်ခံရမယ်ဘယ်လိုမျိုးအချက်တွေကိုတော့ကျွန်တော်တို့ကပြန်စူးစမ်းဖို့လိုတယ်ဆိုတာမျိုးတွေကိုလည်းကျွန်တော်တို့ကဒီလာတုံးတက်တဲ့နေရာမှာလုပ်ဖို့လိုပါတယ်နောက်ပြည်သူလူထုအနေနဲ့ဆိုရင်လည်းချက်ချင်းဒီဟာမျိုးမလုပ်လိုက်ဟိုပေါ့ပေါ့နော်သူတို့ရဲ့သတင်းပြောတကယ်တော့ပြည်သူလူထုရဲ့ခံစားချက်ကဘာလဲဆိုတော့စိုးရိမ်မှုများတဲ့အတွက်သတင်း message ပေးတာပဲဒါပေမဲ့အဲ့ဒါကဘာဖြစ်သွားလဲဆိုတော့ကြောက်ရွံ့မှုပို့ပြီးတော့ဒီ line ပို့ကြီးသွားစီလေကြောက်ရွံ့မှု line ပို့ကြီးသွားစီတာဒီလဲပြည်သူလူထုအတွက်မကောင်းတယ်လို့နိုင်ငံတော်လည်းမကောင်းပါဘူးဆိုတော့အဲ့လိုမျိုးတွေရှိတယ်ကြောက်ဖို့ကျွန်မကဟိုခုနပြောလို့ပေါ့နော်အစိုးရကလည်းဒါကိုပို့ပြောလို့တင်တယ်တရားဝင်ပြောကြားတင်တယ်အစိုးရတရားဝင်ပြောကြားမှလည်းပြည်သူလူထုကအစိုးရဖြစ်ရှင်းနေတယ်ဆိုတာမျိုးကိုလည်းဟိုယုံကြည်မှုပေါ်တော့ရှိသွားပြီသူတို့ရဲ့စိုးရိမ်ပူပန်မှုကလည်းရော့ကြသွားမယ်ပေါ့နော်ဒါအစိုးရလည်းနောက်အစိုးရအနေနဲ့ဆိုရင်လည်းဒီကျွန်တော်တို့အခုလက်ရှိရှိတဲ့အစိုးရဆိုရင်လည်းဒါယူကွက်ကဒီကဝတ်တွေမှာတရားဥပဒေစိုးမိုးရေးဆိုတာရှိတယ်ပေါ့နော်ဆိုတော့ဒီကဏ္ဍကလည်းဒါကတကယ်အခုဖြစ်ပျက်နေတဲ့ပြဿနာမှာဆိုရင်ဒါကိုထပ်ပြီးတော့မှဟိုပူပေါင်းပြည်သူနဲ့ပူပေါင်းဖြစ်ရှင်းတာမျိုးဆိုရင်လည်းဟိုပို့ပြီးတော့မှပေါ့နော်ဖြစ်တင်ပါတယ်အဲ့တော့ကျွန်တော်တို့ပြည်သူတွေအနေနဲ့ကလည်းတည်င်းတခုရရဲဆိုရင်လည်းကျွန်တော်တို့ကဒီ source code တည်တည်ချာချာလေးပို့ပေါ်ပေါ့နော်လေ့လာရမယ်ပြီးလက်ခါကြလို့ရှိရင်ကျွန်တော်တို့ကကြောက်ရွံ့မှုကိုပုံများသွားစေတဲ့ပြောမျိုးထက်ဒါကိုစနစ်တကျပြန်ပြီးတော့မှအချက်လက်နဲ့ပေါ့နော် share တာမျိုးပြင်တင်ပြတာမျိုးဖြည့်ရှင်းပြတာမျိုးဆွေးနွေးတာမျိုးအခုလိုဆွေးနွေးတာမျိုးဆိုရင်လည်းကျွန်တော်တို့ဒါဒီပြည်သူလူထုအချင်းချင်းဆွေးနွေးတယ်ဆိုတဲ့သဘောမျိုးတွေကလည်းအစ်င့်နိုင်မှလောက်သွားတင်ပါတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့ဆိုတော့ဟိုဒါကတော့ဒီဟိုဒီ social media အသုံးသူတွေကြားမှာလေဒါတရင်အမှားတွေဒါစိတ်ချယုံကြည်ရတဲ့
ရတဲ့အရင်မြစ်ဒီမပါတဲ့သတင်းမျိုးတွေကိုပေါ့နော်ဒါအလွယ်တကူပြန်ပြီးမျှဝေတာမျိုးလုပ်တဲ့ခါမှလည်းသတိထားဖို့လိုရဲကိုယ်ဆိုရင်စိတ်နဲ့မျှဝေလိုက်တာဖြစ်ပေမဲ့မျှဝေရတယ်များလေလေဒီသတင်းပေါ်မှာလူရဲ့ဒီဆိုရင်တော့ကာရီကကြီးလာလေဒီရဲ့နောက်ဆက်တွဲအနေနဲ့လူတွေဈာထဲမှာဟိုဒါဆိုရင်လည်းဆိုရင်မူရဲ့နောက်ဆက်တွဲအနေနဲ့ဒါတစ်ခုခုဆိုရင်မှားယွင်းဆွဆွဲတာတွေရိုင်းရက်တာတွေအထိဖြစ်လာနိုင်တယ်ဆိုတော့ဒါပြီးခဲ့တဲ့ဒါမြန်မာနိုင်ငံမှာလည်း2016တုန်းကဆိုလို့ရှိရင်လည်းဒါမန္တလေးမှာအမျိုးသမီးတယောက်ဟိုရိုက်ခံရတာမျိုးရှိတယ်အမျိုးသားတယောက်ဆိုလို့ရှိရင်ဒါမရညာတင်မောစိတ်မှာဆိုလို့ရှိရင်ဒါအသက်တည်ရဲ့အထိရိုက်ပါပြီးရောရှိုက်လို့ပေါ့လေခလေးတခုဆိုပြီးတေဆုံးတာမျိုးတွေအထိရှိခဲ့ပြီဆိုတော့ဒီလိုအဖြစ်တွေအထိမရောက်လာခင်ပေါ့လေဆိုတော့ဒါဆောနာပြောသလိုအစိုးရဘက်ကတော့ဒါတချို့ကိစ္စတွေမှာထုတ်ပြန်ပေးဖို့လိုတာတွေလည်းရှိတယ်ဆိုတော့လူလူအနေနဲ့ပဲဖြစ်ဖြစ်ဒါဟိုတာမန်ပြည်သူတွေအနေနဲ့ရောဘလို့ပူပေါင်းပြီးတော့ပါဝင်လို့ရတာမျိုးတွေရှိမလဲပြည်သူလူထုအနေနဲ့ဆိုတာထက်ဒါကျွန်မဒီဆီယမ်မတယောက်အနေနဲ့ပြောမယ်ဆိုရင်ပေါ့နော်ဒီသတင်းကခုနပြောတဲ့အတိုင်းအမပြောတဲ့ post တွေကိုညီမတို့လည်းဖတ်တယ်နေ့တိုင်းကဒီ social media သုံးနေတော့ဖတ်တယ်ဖက်ပြီးရင်ကိုကစဉ်းစားတယ်ပထမ share မယ်ပေါ့နော် share မယ်စဉ်းစားလိုက်ရင်ကို့အကောင့်ထဲမှာ friend တွေရှိတယ်အများအပြားကတော့မိဘတွေရှိတယ်ကို share လိုက်တော့မိဘတွေစိုးရိမ်မှုအတိုင်းတာဘယ်လောက်ထိမြင်သွားမလဲအဲ့ဒါကိုလည်းကိုကစိုးရိမ်ရတယ်အဲ့တော့ဒီသတင်းကိုဖတ်လိုက်တယ်မှတ်တယ်ဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးကိုအုံနောက်နဲ့စဉ်းစားတယ်နောက်တစ်ခုကအဓိကအနေနဲ့တော့ညီမကလေးတွေပြန်ပြီးတော့မျှဝေတယ်ပေါ့နော်အဲဒီလိုလေးဖြစ်တယ်ဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲဟုတ်မယ်အဲဘယ်လိုမျိုးကြိုတင်ကောက်ွယ်တင်လဲဘယ်လိုမျိုးလုပ်တင်လဲအဓိကတော့ဟိုကလေးတွေကို message ပေးတဲ့သဘောပေါ့နော်ဟိုအခုခက်ကတော့အကုန်လုံးကတော့ယုံနေကြတာပဲဒါပေမဲ့ကလေးတွေကိုချင့်ချင်မှုတချို့ကကလေးတွေဆိုယုံတယ်လေဆရာမဒါဆိုလဲဒါပဲအဲညီမကတော့သူတို့အုံနောက်နဲ့သူတို့ပေါ့နော်ဘယ်လိုလေးရမှန်မလဲဘယ်လိုလေးရမှားမလဲဆိုပြီးညီမကတော့ကိုယ့်ရဲ့နှီးဆက်ရာကလေးတွေပဲရှိတော့ကြတာလေကလေးတွေပဲပို့ပြီးတော့အဲ့လိုမျိုးအသိပညာပေးဖြစ်တာပဲများပါတယ်ဟုတ်ဟုတ်ကိုရိုင်းရောအရင်ထက်စားလို့ရှိရင်ဒီမှာကလေးတွေအများကြီးအုပ်ချိုးရတာလေပို့ပြီးတောင်းရင်ကြီးမလာဘူးလားဘယ်လိုမျိုးပို့ပြီးအရင်ထက်ပို့ပြီးသတိပြုဟိုသတိထားမိတာရှိတယ်လေကိုကိုရိုင်းစဉ်းကျင်ပြီးတော့လေတောင်းရင်ကြီးတယ်ပို့ပြီးတော့ဆီယမ်မတယောက်အနေနဲ့ရောအကြောင်းဒီအုပ်ချိုးရေးပိုင်းအနေနဲ့ရောကိုကဟိုလူတဦးတယောက်နဲ့စကားပြောနေရမှာမဟုတ်ဘူးတခန်းလုံးနဲ့ပြောရတယ်မိဘတွေနဲ့ဆက်သွယ်ရတယ်အဲ့တော့ကို့ကြောင့်အကြောင်းအရာလေးကိစ္စတစ်ခုခုနလို့ပေါ့နော် post တစ်ခုကြောင့်အဲကိုတင်လိုက်တဲ့စာတစ်ခုကြောင့်ဟိုကျမတင်မယ်ဆိုရင်တော့ဒါယုံကြမှာပေါ့နော်မိဘတွေလည်းယုံရင်ယုံမယ်ကလေးတွေကလည်းဆီယမ်မတယောက်ပြောရင်တကြောင်လုံးယုံရင်လည်းယုံမယ်အဲ့တော့ကို့ဘက်ကနေစပြီးတော့ခုနအမုန်းပွားမှုမဖြစ်အောင်ဒါမဟုတ်အဲတတိယအမှားမဖြစ်အောင်ကိုယ့်ဘက်ကနေအများကြီးစင်ကျင်ရတဲ့ခံစားရရှိတယ်။ဟိုတငယ်ချင်းနဲ့တွေ့ရင်တော့တမျိုးပေါ့နော်။ဒီတတိယဟုတ်ချင်ဟုတ်မယ်မဟုတ်ချင်မဟုတ်ပြောလိုက်တာပဲ။ဒါပေမဲ့ကလေးတွေကရှေ့ကြတော့မဟုတ်ဘူး။ကိုကစင်ကျင်ရတယ်။ဒီအများကြီးပေါ့နော်ကိုယ့်ဘက်ကနေစင်ကျင်ရတဲ့အပိုင်းခံစားရရှိလာတယ်ဟုတ်။ဟုတ်ကဲ့။ဆိုတော့ဒါနဲ့ပတ်သက်ပြီးတော့ဒါဟိုပေါ့နော်လူလူကြားမှာလည်းဒါကလေးကိုခိုးနေတယ်ကလေးတခုတွေရှိနေတယ်ဆိုတဲ့တဲ့င်းနဲ့ပတ်သက်ပြီးဒါအရင်ကလည်းပြန့်နှံ့မှုတွေဒါအခုလည်းဒါအခုဒီအပိုင်းထဲမှာဆိုတော့ဒါတော်တော်လေးဒီတဲ့င်းများကြဲကြဲပြင်းပြင်းဖြစ်လာတယ်ပေါ့လေဆိုတော့အရင်ဒါနဲ့ပတ်သက်ပြီးဒါအလားလူချားပေါ့လေချားနိုင်ငံတွေမှာမအိန္ဒိယလိုနိုင်ငံမျိုးဆိုလို့ရှိရင်လည်းဒီကလေးတခုနဲ့ပတ်သက်ပြီးတော့ကလေးခိုးနေတယ်ဆိုပြီးလူတွေကြားမှာစိုးရိမ်ပူပန်မှုတွေကြောင့်မှားပြီးလူတွေတက်ဖြတ်မိရတဲ့အထိဝိုင်းရိုက်မိရတဲ့အထိဖြစ်တယ်ဆိုတော့ဒီရဲ့နောက်ဆက်တွဲအနေနဲ့ fake newsဘောနော်ဒီကတော့တိုက်ဖြတ်ရေးဆိုတော့ဒါ plan နေဒီဟာဒီ program နေလဲဒါပြန်ပြီးတော့ထွက်လာတဲ့ဒီဖြစ်ခဲ့တယ်ဆိုတော့မြန်မာနိုင်ငံမှာလဲဒါနဲ့ပတ်သက်ပြီးတော့ဆွမ်းနာပြောသလိုအလားတူ2016မှာလဲလူတေဆုံးတဲ့ဒီဖြစ်ခဲ့မှုကြီးအခုလက်ရှိလည်းပဲဒါလူတယောက်မျိုးလုံးတစ်ဖက်ကွဲသွားတယ်ဆိုတော့ဒါသူဘွားတဲ့ဒါထိခိုက်နေတာမှုကြီးရပေါ့လေဆိုတော့ဒီကိစ္စတွေကိုဒါကိုင်မြဖြည့်ရှင်းဖို့လိုအပ်နေပြီဒါလူလူကလည်းပူပေါင်းပါဝင်ပြီးတော့ဒါဟိုဒီ social media သုံးသူတွေကြားမှာလဲပဲဒါသတိပြုဖို့လိုသလိုမျိုးအစိုးရဘက်ကလည်းဒါဟိုသတင်းမှန်မျိုးအချိန်နဲ့တပြေးညီထုတ်ပြန်ပေးဖို့လိုတယ်ပေါ့လေဆိုတော့ဒီမှာဆိုလို့ရှိရင်တိတ်နဲ့ဟိုအကောင့်အသုံးပြုတဲ့သူတယောက်ကနေသူမှတ်ထားပါဦးစင်းတို့တော့ရမှာလဲဒါဟိုဆရာတို့တပားဖြစ်မယ်နေတွေ့နော်ခလေးခိုးတဲ့သတင်းတွေကြောင်းနဲ့အင်တန်မှထိတ်လန့်ကြောင်းဝင်နေတယ်တဲ့ဘလို့စိတ်အေးအောင်ဆောင်ရမလဲအကြံပြုပေးပါတဲ့ဆိုတော့အမတ်အုံမာရောဘလို့မျိုးအကြံပြုဆွေးနွေးခြင်းလဲကလေးခုနကပြောသူလို့ပေါ့နော်တည်ရင်နေကြားရဲဆိုရင်နော်အဲတည်ရင်ကြားရဲအရက်ဒီတာကိုတည်တည်ချာချာသွားပြီးတော့လေ့လာတင်ပါတယ်နောက်တစ်ခုကတကယ်လည်းဟုတ်တယ်ဆိုလို့ရှိရင်တော့ကျောတို့ဒီဟာတက်ဆိုင်နေလွတ်တော့ကိုယ်စလေတွေအုပ်ချုပ်ရေးမှုတွေကနေတဆင့်မှာဘလို့ဖြစ်တယ်ဆိုတဲ့အကြောင်းအရာတွေကိုရဲစခန်းအောင်ကြားပြီးတော့မှရဲမှတ်တမ်းတွေအဖြစ်ထားရှိတင်တယ်အဲ့ဒီကနေမှဒီဝင်းဝိုင်းမှာရှိတဲ့ရဲကတော့ဒီလိုတည်ရင်နေကြားရဲဆိုတာကတော့ကျွန်တော်တို့စီမှာတိုင်ထားတာမရှိပါဘူးဆိုတဲ့ဟာမျိုးထုတ်ပြန်တာမျိုးပေါ့နော်အဲ့လိုမျိုးတဆင့်တဆင့်ပူပေါင်းမှုလုံဆောင်တာမျိုးလည်းတွန်းအားပေးစီခြင်းပါတယ်နောက်တစ်ခုက2016မှာဆိုရင်မှပြောလို့တည်ရလိုက်တာ ERတိုင်းမှာဆိုလို့ရှိရင်ရဲမှုတယောက်က2016မှာသူကိုယ်တိုင်ကိုပြောပြထားတာရှိပါတယ်သူဦးစီးမှုကနေပြီးတော့မှဖြည့်ရှင်းပြောပြထားတာပေါ့နော်သူတို့စီမှာကလေးတွေရဲတိုင်းမှာအရင်ဖြစ်တယ်2016တုန်းကပေါ့နော်ဒါမျိုးတွေဖမ်းတယ်လို့ပြောတယ်ဒါပေမဲ့သူတို့စီမှာတိုင်ခဲ့တာမရှိသလိုဒီဖြစ်ပျက်မရှိခဲ့ဘူးပေါ့နော်ဒါမျိုးတွေလည်းထုတ်ပြောတယ်အဲ့လိုမျိုးသူထုတ်ပြောလိုက်ခြင်းအဖြစ်တနည်းအားဖြင့်အော်ဒါဟာဒီလဲကောလာဟာလာဖြစ်တာပဲဆိုတာမျိုးယုံကြည်သွားတဲ့အတွက်ဟိုခုနပြောဆိုရင်ထိတ်လန့်မှုကတော့နည်းနည်းတော့ယော့ကျသွားစီတာပေါ့နော်အဲ့လိုဆိုတော့ခုနကပြောကျွန်တော်ပြောခဲ့တယ်လို့ပဲတောင်းဝင်ရှိတဲ့သူတွေကနေမှာပြည်သူနဲ့အတူပေါ့နော်ရက်ကွက်အုပ်ချုပ်ရေးမှုတွေရက်ရွာဒေသပြည်သူတွေ
ဒီပကိုးကိစ္စပဲကြည့်မယ်ဆိုရင်ကျွန်တော်ဖြစ်ဖြစ်ချင်းမှာတော့လူတရားလောက်ရောက်လာတယ်ဆိုတဲ့ကမျိုးကြတယ်။ကုညီခြင်းတဲ့စိတ်ကတော့ရှိကြတယ်။ဒါပေမဲ့ခုနကကြောက်ရွံ့နေထိတ်လန့်နေတရားဥပဒေရလည်းအရင်လိုမျိုးဒီတိကျတဲ့ရည်ရွယ်မှုတွေမရှိဘူး။ဒါဆိုရင်တော့လုံလိုက်မယ်ဆိုတဲ့ဥစ္စာကဖြစ်သွားတာပေါ့နော်။ဆိုတော့ကျွန်တော်တို့ကပူပေါင်းနေဆိုတဲ့အစင်မှာတော့အရန်ဝမ်းတာဖို့ကောင်းတယ်ပြည်သူချင်းချင်းပူပေါင်းတာပေါ့။ဒါပေမဲ့လုံလိုက်တဲ့အစင်ကိုရောက်သွားတာတော့သူကိုယ်တိုင်ပြစ်မှုကျူးလွန်တဲ့သူကိုပြန်ဖြစ်သွားတယ်။ဟိုလူကတော့တန်တရားနဲ့သူ့ရဲ့ဒုက္ခိတဘဝကိုခံစားရတာမျိုးဆိုတော့ကျွန်တော်ပြည်သူချင်းချင်းနှစ်ဖက်များမျိုးဒီလိုတန်တရားတွေနဲ့ကြီးပြီးရန်ပွားတာမျိုးတော့ဖြစ်စေခြင်းပေါ့နော်ခုနဦးစင်းမိသားတို့လိုမျိုးဆိုရင်လည်းဟိုကိုစလွတ်တော်ကိုစက်ကျေးဥချုပ်ရီမှုတွေကလည်းလှုပ်တော်ကိုစလေတွေကနေမှစူးစီးပြီးတော့ဒီမျိုးသတင်းတွေကိုဆက်ပြီးတော့မှပြောရင်ပြောတဲ့သူကိုလည်းတည်တည်ချာချာမေးပြီးတော့မှရဲမှရဲစခန်းမှာသွားပြီးတော့မှတ်တမ်းမေးထားတာမျိုးရဲကိုပြောလိုက်ခြင်းအပြင်ရဲကသူ့နဲ့တက်ဆိုင်တဲ့နေရာတွေဖုံးဆက်မေးခြင်းအပြင်ဒီကလေးကပျောက်တဲ့ကလေးပျောက်တဲ့ကလေးကိုသူတို့စီမှာတွေ့တာမျိုးဒါမှမဟုတ်လို့ရှိရင်ဒီရဲကပျောက်သွားတဲ့ကလေးမျိုးတွေ့ဖို့အတွက်သူတို့ပြန်ပြီးသတင်း share တာမျိုးတွေလှုပ်လို့ရှိပါတယ်ပေါ့နော်ဒါမျိုးဆိုတဲ့ခါကျတော့ကျွန်တော်တို့လူပူပေါင်းမြို့သွားတာကတော့ကျွန်တော်တို့ပုံပြီးဖြစ်စေခြင်းပါတယ်တကယ်လည်းအဲ့လိုမျိုးကိုရွေးချယ်စေခြင်းပါတယ်ဟုတ်ထိခိုက်မှုလည်းနည်းတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဆိုတော့ဟိုညီမဖြစ်ဆက်ပြီးဆွေးနွေးနေတာရှိလားအဓိကတော့ခုနဆိုရင်တော့အယုံမတန်တရားကြောင့်ဆက်ဖြစ်တာပေါ့နော်အဲ့နောက်ပိုင်းမှာတို့ကဘာပါလဲကြောက်ရွံ့စိတ်တွေပါလာအဲ့တော့အကုန်လုံးကကြောက်နေတဲ့အချိန်မှာလူတိုင်းကိုသူလားကိုလားအဲ့လိုမျိုးဖြစ်နေတယ်ပေါ့နော်အဲ့အတွက်လည်းမစိုးရင်မလိုပါတယ်မစိုးရင်လည်းဆိုပြီးတော့တတိလက်လွတ်ထားဖို့လည်းပြောတာမို့တတိအမြဲရှိရမယ်ပြီးတော့တခုခုဆိုလဲဟိုစူးကြီးဝိုင်းလောင်းတာမျိုးမလုပ်ရဘူးပေါ့နော်အဓိကသက်ဆိုင်ရာနဲ့ပူပေါင်းရမယ်ပူပေါင်းရင်အဓိကတော့ကိုထိလက်ရောက်မကျူးလွန်မိဘူးပဲလိုပါတယ်တကယ်လို့အဲ့လိုတခုခုဖြစ်လာခဲ့တယ်ဆိုရင်လည်းညီမတို့ကသက်ဆိုင်ရာကိုအချိန်မီအကြောင်းကြားတင်တယ်အဲပြီးတော့ကြတော့ဟိုတကယ်လို့တခုခုမှားသွားမယ်ဆိုလဲနှစ်ဦးနှစ်ဖက်စလုံးတည်းအများကြီးနင်းနာစနိုင်ကြီးတွေရှိတယ်ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒီမှာပေါ့နော်ဒီဝီလင်းကျော်ဆိုတဲ့အကောင့်ကနေသူပြီးတော့အမှတ်ချက်ပေးထားပါတော့အစိုးရဘက်ကလည်းပြည်သူလူထုစိတ်ပန်မှုရောကြောင့်တခုခုလုပ်တင်ပါတယ်ဆိုတော့အမပြောသလိုမျိုးပဲတက်ဆိုင်ရာတာဝန်ရှိသူတွေကပဲဖြစ်ဖြစ်ဒါဟိုတိုင်းနေပြည်နယ်လိုက်ဒီမျိုးကြီးတွေမှာပဲဖြစ်အနာပိုင်းတွေဘက်ကနေပြီးတော့ဒီကိစ္စမျိုးတွေဒါရှိသလားမရှိဘူးလားသတင်းတွေတက်လာတဲ့အခါမှာဒါမှန်ကန်ခြင်းရှိမရှိဆိုတာမျိုးကိုအတည်ပြုထုတ်ပြန်တာမျိုးတွေထုတ်ပေါ်ပြောကြတာမျိုးတွေလုပ်တင်တယ်လို့ထင်တယ်ဆိုတော့ဒါမှလည်းလူထုရဲ့စိတ်ထဲမှာဒါမှန်ကန်မှုမရှိဘူးဆိုလို့ရှိရင်အဲဒါကောလာဟလာရေပေါ့နော်ဟုတ်ဒီလိုမျိုးတွေဆိုလို့ရှိရင်စိုးရိမ်မှုပြောကြမယ်လို့ထင်တယ်ဆိုတော့ဟိုဆန္ဒပြောသလိုဒါမှကောလာဟလာတွေပြန်လာရရှိသလိုဒီကြားထဲမှာတရင်အမှန်နေကလည်းတချို့ဟာတွေလည်းပါနေရရှိရဆိုတော့ကိုယ့်ကလေးတွေကိုရောဘယ်လိုမျိုးအချင်းချင်းဆက်သွယ်ပြီးသတိထားဖို့ကိုယ်ကိုယ်တိုင်ရောဥမာကြတာမျိုးတွေရှိလဲအော်အဲ့ဒါကတော့မှားကြရပါတယ်ဟိုမှားကြတဲ့အဆင့်ကတော့ဒါမဖြစ်ခင်ကာကွယ်တဲ့ဘောနောက်ချက်တင်ကာကွယ်တဲ့အဆင့်မှာအဲ့လိုဆိုတော့သူတို့ကလည်းဟိုဟိုသူအသက်အရွယ်နဲ့လိုက်သူနားလေနိုင်မဲ့အနေထားမျိုးတွေနဲ့သူတို့ကိုပြောဆိုရတာပေါ့နော်မဟုတ်ဘူးလေသူ့ကိုခုနကကျွန်တော်ပြောဆိုပြည်သူချင်းချင်းတရင်စိုးရိမ်လို့တရင်ဖြန့်လိုက်တာပဲဒါပေမဲ့ကြောက်စိတ်ဝင်သွားပြီးတော့မှငါဥအောင်လုပ်မယ်ဆိုတဲ့စိတ်မျိုးလဲဒါကလေးချင်းချင်းဆိုရင်ဖြစ်သွားနိုင်တယ်လေအဲ့လိုဖြစ်တဲ့တွေ့ရသူ့ရဲ့စိတ်ကိုလည်းကျွန်တော်ကသူကြောက်စိတ်တည်းမဖြစ်သွားအောင်ပေါ့နော်မဟုတ်ရင်လေသူကတခုခုနဲ့ဆိုရင်ပြောတာဆိုတာဆိုသူတွန်းဆုတ်သွားသူတို့ရဲ့ဒီစူးစမ်းတဲ့ဆိုတဲ့အနေထားကလည်းပိတ်ပင်ပိတ်သွားလို့မဖြစ်ဘူးပေါ့နော်အရွယ်နဲ့အလိုက်ဆိုတော့ကျွန်တော်တို့အချက်လေးအလက်လေးနဲ့တော့သူတို့ကိုတည်တည်ချာချာပြောပြရပါတယ်အဲ့လိုတစ်ခုခုဖြစ်တယ်ဆိုရင်တော့ဘယ်လိုမျိုးကိုဟိုပါပေါ့နော်ကောက်ွေရမယ်ဆိုတဲ့ဥစ္စာကတော့မိဘနဲ့ဆရာနဲ့ဆက်သွယ်တဲ့စာအုပ်တွေမှာလည်းပါပါတယ်မိဘရဲ့အပိုင်းလေးတွေလည်းပါတယ်လို့ဆရာကြီးရဲ့အပိုင်းလေးတွေပါခုနဆရာမပြောသလို CCTV တက်ထားတာတော့အပြန်လာခွင့်မထည့်လိုက်တာမျိုးပေါ့နော်ဒါမျိုးလေးတွေတော့ရှိပါတယ်နောက်သမီးကိုဆိုရင်လည်းမှားထားပါတယ်ဘသူကမှခေါ်ခေါ်ရဆိုမှမဖြစ်ဖြစ်မိမိပေါ့နော်ជីជីပေါ့ဒီလိုမျိုးပေါ့အဲ့လိုမျိုးကလွဲလို့တမီးကလုံးဝလိုက်လို့မရဘူးနောက်တမီးကို juice တွေတိုက်ချင်တဲ့အဲ့လိုမျိုးတွေဆိုရင်လည်းမသုံးဆောင်ရဘူးပေါ့နော်ဒါမျိုးတွေကတော့ကျွန်တော်တို့ကာကွယ်တဲ့အနေနဲ့ပြောပြလို့ရပါတယ်ခုနလိုပေါ့ဘာမှမသိဘူးဖြစ်သွားတယ်ဆိုတဲ့အနေထားမျိုးကတော့ဟိုတကယ်ဟိုပေါ့နော်ဒါဟိုစာအခြေအနေဆိုးတဲ့အနေထားမျိုးဖြစ်သွားတာကတော့မဖြစ်စေချင်ပါဘူးပေါ့နော်ဒါကြောင့်မလို့ကြိုတင်ကာကွယ်တဲ့အနေနဲ့တော့ပြောဆိုထားတာရှိသူကျွန်တော်တို့မိဘပြည်သူတွေရောဆရာမတွေရောခုနပြောတဲ့လွတ်တော်ကိုယ်စားလှယ်တွေရောပေါ့နော်အားလုံးပူးပေါင်းပြီးလုပ်မယ်ဆိုလို့ရှိရင်တော့စိုးရင်စီတွေရောသွားပြီးတော့မှလုံခြုံတဲ့လူမှုဘဝကိုရရှိမယ်ပေါ့နော်ဟုတ်ကဲ့အဲ့ဒါလေးဟုတ်ကဲ့ဆိုတော့ဆရာမရောဒီကိုကလေးတွေကိုဒီသတိထားဖို့သတိပြုဖို့လည်းပတ်သက်လို့ရှိရင်သင်ပေးတာလေး tip လေးတွေဘယ်လိုရှိမလဲဟုတ်ကဲ့အဓိကတော့ညီမတို့ကဒီចောင်းသင်ငန်းចောင်းစာသင်ခန်းထဲမှာပေါ့နော်စာသင်ခန်းထဲမှာဒီကိစ္စအရန် hot ဖြစ်လာပြီးဆိုရင်ကလေးတွေကိုပြောပြတယ်နောက်ပိုင်းចောင်းစုဝေးပွဲတွေမှာလည်းအမြဲတမ်းပြောပြလေးရှိတယ်ပေါ့နော်ပြီးတော့နောက်ပိုင်းတင်ရုပ်သစ်တွေတင်ရတယ်တင်ရုပ်သစ်တွေမှာဆိုရင်တအားကောင်းတယ်အခုခက်ဆို kg တန်းနှစ်တန်းသုံးတန်းဆိုရင်တင်ရုပ်သစ်ရောက်သွားပြီပေါ့နော်တင်ရုပ်သစ်ကလေးတွေကသိတယ်အဲ့ဒီမှာသင်္ကန်းစာတွေမှာပါဥမာ KG မှာဆိုရင်အဲဆွေဆွေနဲ့မုတ်စည်းတန်းအဲ့မှာဆိုမျိုးအဲမုတ်စည်းပွဲစည်းတန်းပေါ့နော်ပွဲစည်းတန်းမှာကလေးကပျောက်သွားတယ်ဘာလို့ရမလဲအဲ့ဒီမှာတော့ပါပြီးသားတို့ရဲ့အတွေးတွေဆိုတော့ဒီသင်ဦးတဲ့ရဲ့ကောင်းကျိုးလို့လည်းပြောလို့ရမယ်ကလေးတွေမှာငကိုတွေကရှိပြီးသားဘာဘလို့ဖြစ်ရင်သူ့ကိုယ်သူဘလို့ကြိုတင်ကာကွယ်ရမလဲဥမာလူများတဲ့နေရာကိုပြစ်ထွက်သွားတာပဲဖြစ်ဖြစ်အကူအညီတောင်းတာပဲဖြစ်ဖြစ်အဲ့အဲ့လိုပေါ့နော်ပြီးတော့အဲကလေးတွေကိုလည်းညီမတင်ထားတယ်တကယ်လို့ဟိုဖုန်းနံပါတ်တွေမိဘလိပ်စာတွေကိုကသိရမယ်ချိုးချတနေရာမှာပျောက်ခဲ့တာပဲဖြစ်ဖြစ်
jang tu ku jang pono, lalu mew, biro nado ku ah, oh ludiya ku jauh kan mabiyabu, kiri suatu ah jauh deh. Jangan membiarkan. Biro nak aku ah, terdiam mahap, no, kena biarkan. Aku orang cincin biro, senjaya me, di kelingan yang lirik dia ni, alam juga duli terdama, terus jila ya kama. Di aga terdiam mana, terdiam mana, aku angin me sumpian ni malai. Alor mianapian, no, dana malai biopsi de, no, suwiweri malai biopsi, su suwiweri, no, suwiweri malai biopsi de, no, bi siamari gule, biar biro biar pon, no, keliru, dilu dilu, celah liru, biar biar biwalu, biar biar de, ha. Okay, so dah le kau ni licin ni boleh dah keliru. Ni ni le tu dah yang lain ti tena, tadi tha tena le le dah tu le, dah tinggal piu piu tha bulu le boleh dah. So ini ti tena ni siapa tu tu piu, tadi lalu kalle piu piu kalle macam ni macam so dekhebe keliru piu dah yang le tu ni ayam le si ni le, tapi tu tu piu seni ada dah macam mungkin si benai dah cekah piu le tadi ni le balam piu le si le jamu kurang le seni dah lalu piu di cara tu dia ni, jadi sesi malik kosia ni, biar dia malik biar musuh ini bukan mulai cara itu kusa sesi malik. So na malu sini ada ni malu sini tu ada lupa, no, macam ini mana sini tu ada lupa. Dah dia ni pada di jangan ni pada lusi, dah tersanya anak bayi ni pada kawal pipi, suya pada kawal pipi. Jadi ni aku di online bawa sosial media mah tar, oh di bawa no di biar ni kamu mah mungkin si mesi, dan yang pertama ini, cengnya jadi ni boleh, dan yang top yang bebo boleh luar apa. So, nasi ceng ini, dan yang pertama ini top biar lagi kalau dah macam tu yang ni, no, nanti lor ceng ini dah media ini ni ada satu video show, aduh ini ada kesan muri, kesan muri mada ni, si bimbel, macam seni aku tu, tak kapal lupa ni nama mesi boleh. So, di tren mari, di lomu tren ni kah di. Kiri kuni esok, berpipi poli, kiri tu kiri berpipi, lomu ni ada mac, so mac dah. Si ni dia suruh dia pilihan dari ni lah. Selain dia pilihan lah macam solution, oh, lulu cara macam pelak ti, ah, kula si mana dah sojo ni dia solution. Lulu dia mah biar kena ambil tip pelak bi. Di sini aku dah cakap ni macam pelak solution, oh, perlu tanya mesti dah tanya mesti urut si lah ni lor, mana ni ni ni. Biar lulu ni ni soi no, bapa tadi mesti pelak dah soi no, le mesti balik ya. Ah, sosial muzi beli no, hodi kiri dia aku dikeh mah pusu balik. Alam hati yang ni yang tiba muzi le kaca rojor nengen tu le mesti sedih mai. Jodoh ram juri pelak dia pon. Nalukua biar tu cincin le soi ini di biro mah miran caw ni biro mah uang lalai. Uwe no lup me, itu kuku soye no lup thalai me sure dua muri ya, kuna biar tu tiap hari semua ya ane le kamyu ma ngah lup like dah. Ngapai ngalul lagi dah kumnya, ya udah sura damiu, wenwar sura sik dah muri ale, mesti sijin, bono dari le cuma jawab sijin. Nanti jamlo le, suah ni ne di lomio lomjoin saya, muda ye mien ne bono lomjoin saya kahwe si mani biar ni kahwe tasi le sura malah, kuna lomuba lomjoin dia sa, tuah biar ni dia sa bono lomu tasi kahwe dia, sese lomthar le sura, lomthar le sura cang, matan mayari ne bono, takkan nanti tungsi ti sura, tungsi ti belusi le sura cang, cuma ruga, cuma rugu bono di lutup poh. Jabulu apa ni? Mahu busoi no dihabi tu, cincin pun ada tu. Tu tu tuan ni ada pi tu, cincin ni mayan tu lumian tuan ni kacau. Pobi amalung jangan apa dia tu. Ah, bo di muda mina kelingi ni, bo no nak kelingi luar ni, mian sosio nai ni. Oko kelipi tuan lu le kosai makan tu lumian. Tapi yang ni pi tuan tu dua le, dah dia macam mesin ni, bo no tu ye sendang pun ni ada mian pi pi tuan amu lipi dia. So cawu mule mian pi pi tuan le soi. Nanti dia makan cuma aku nak le piok kebari, bo no alu sura kacau dahari ko cemi mian. Sumpah nenek nenek social media ni biar makun apa biar tu ya cewek cewek mesti dulu dulu nenek tua macam ni buang biar macam di sini mana ni, bukan ada di macam ni tau, sini bini cobi apa cobi apa buang lu sama so biar dulu aku nak biar ye jangan so luar lau dong jangan lah so dah le, kulum juga nak kisah ni macam ni buang buat, aku bilang siapa pun bete macam ni, mahu ini cuma biar tu cincin tanda hari cip biar macam Lengjung pun mesti dia buat ni ni orang makan pun. Kalau aku asal yang ni ni le, kalau halal itu berdaun, lakukan dulu pihak doa ni asal ni ni tu image le tu jawab pun. Kalau kacau macam berdaun le, tu biasa ni, bukan sahaja ni ni tu cuma biasa macam mana pihak dulu asal ni sejenis ni ni berjaya dia awal itu, no sembuh bukan, no okay. Okay, so macam yang ni ni le. Di kalau dia ni dia Yongji Mu Thaya me pono, Yongji Mu Thaya me suvisu yang boleh mahu pono, Yongji Mu le Thaya me, teri Thaya le niya me pono, di kalau elah bawa mabio awal le pisang. Okay, so di mana angsi ye cie sura kawan tua, oh macam pi Thaya, pi cang yang masuk mah me tuan tuan ni dah bawa, sahaja cang pung tu pung paya niya yang ni Yongji tim, so dah kukurai ni social media, tung piu turu ini ni lebe post ku dalare, ada so ini siapa pi pi di clear di kukai pi pi tu tu niya macam lu sih yang terfaini ni dah clear tu kumi.
ရဆိုတော့အာမျိုးတွေတက်လာမျိုးရှိရတပုတ်နေတက်လာရှိရဒါပေမဲ့ဒီဖြစ်စဉ်ကတကယ်ပဲအခုလက်ရှိဖြစ်နေတာလားဒီမျိုးမှာဖြစ်သွားတာလားတကယ်ပဲဘယ်လောက်ထိဟိုမှန်ကန်မှုရှိတယ်လဲယုံကြည်ရလဲဆိုတော့ဟာအချက်ကလေးတွေကိုလည်းဒါတိတ်ချာဆန့်စစ်ပေးစီခြင်းပါတယ်ဘာလို့ဆိုတော့တယောက်စီကနေပြီးတော့တယောက်တယောက်ကနေပြီးလူတွေအများကြီးညှ့ဝယ်ဆိုလို့ရှိရင်ဒီသတင်းကတကယ်ပဲဖြစ်နေသလားဆိုတာမျိုးဆိုရင်တော့ကားတွေကောလာဟာလာတွေကလည်းဖြစ်လာနိုင်ငယ်ဒီရဲ့နောက်ဆက်တွဲအနေနဲ့လူတွေမှားမြင်မိဆိုင်နှက်မိတာအသက်သေဆုံးတာတွေအထိလဲဒါဖြစ်လာနိုင်ငယ်လက်တွေ့လူမှုဘဝမှာလည်းပဲဆိုရင်တော့ကားတွေဒါဆိုရင်ကြောက်ကြမှုတွေထိတ်လန့်မှုတွေဥမာမိခင်နေဆိုလို့ရှိရင်အလုပ်သွားနေတဲ့မိခင်ဝတ်ကမန်နေဆိုလို့ရှိရင်အိမ်ကကလေးကိုစိတ်မချတာမျိုးတွေအထိဖြစ်လာနိုင်တဲ့အလုံးမှာထိခိုက်လာတာမျိုးတွေလည်းဒါရှိလာနိုင်တဲ့အတွက်ကြောင့်ဒီလိုကိစ္စမျိုးတွေမဖြစ်ဖို့အတွက်ဆိုလို့ရှိရင်ဒါအစိုးရအနေနဲ့လည်းဟိုသတင်းတွေတက်လာတဲ့အခါမှာမှန်ကန်မှုရှိတဲ့ရှိမရှိဒါဒီနေရာမှာဒီလိုဖြစ်သွားမှုမရှိဘူးဆိုတော့သက်ဆိုင်ရာအာဏာပိုင်အစစ်အစစ်မျိုးနယ်တိုင်းကပဲဖြစ်ဖြစ်ဒါအစ်င့်လိုက်ပေါ့လေဒါသတင်းတွေပြန်ပြီးတော့အမှန်ထုတ်ပြန်ပေးဖို့လည်းလိုအပ်တယ်လို့ထင်တယ်။အာဒီမှာလည်းဒါတော့ညီမတို့အနေနဲ့စီပြေသွားတာကလေးအနေနဲ့ပဲဖြစ်ဖြစ်မိခင်အနေနဲ့လည်းဒါဟိုကုတ်ကလေးတွေကိုလည်းပုံမှန်ဘယ်လိုလဲဂရုစိုက်တာပြီးတော့ဒီဆက်သွဲပြီးတော့သတိပြုတဲ့တဲ့အချက်တွေကိုဒါပြောကြားထားတာကလေးနဲ့မိခင်ကြားမှာဒါပေါ့နော်ဒီဆက်သွဲချက်ပေါ့လေအဲအားမျိုးကြီးလည်းရှိတင်တယ်ဆိုတဲ့အကြောင်းကိုဒါဒီကနေ့ညဝေးဆွေးနွေးပေးသွားကြတာဖြစ်ပါတယ်။ဆိုတော့ဒါကဆိုရှယ်မီဒီယာကတဆင်ဒါကလေးတခုတွေကလေးတွေခိုးနေတယ်ဆိုတဲ့အကြောင်းအရာတွေကတဆင်ပေါ့လေလူလူကြားမှာဆိုရင်တော့ကားတွေများလာတဲ့အခါမှာမလိုလားအတဲ့ဒီမှာရင်းနှံမှုမျိုးတွေဒါလူသက်တည်ဆုံးရတာတွေဆုံးရှုံးမှုတွေဖြစ်လာနိုင်တဲ့အတွက်ကြောင့်မလို့ဒီကြောင်ရတွေကိုသတိပြုစင်ရင်မို့လို့ရတဲ့အကြောင်းကဒီနေ့ပေါ့နော်ဒါမအုံးမကျစင်ရဲ့ဒါမချွေမွေပေါ့နော်ဒါတရားစင်တွေတိဆက်ပေးသားကြတာဖြစ်ပါတယ်ဆိုတော့ဒီစင်မှာလာပြီးတော့မိကိုမင်းမြန်ပေးကြတဲ့သူတွေကိုတရားကြည့်ရှုကြတဲ့သူတွေကိုဒီမှာအစီအစဉ်မှာလာပြီးတော့နော်ဖြေကြပေးတဲ့အမတွေကိုလည်းကျေးဇူးတင်ပါတယ်ရှင်ဟုတ်ဘီစီမြန်မာပိုင်းရဲ့ Friday Light Season ကနေလာမဲ့ပတ်ဒီမှာလည်းလူငယ်နဲ့မျိုးသမီးတွေအကြားမှာတည်တင်းတဲ့အကြောင်းအရာတွေဒါပြန်လည်ပြီးတော့မျှဝေတိဆက်ပေးသားဖို့ရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်မကတော့ဝန်ဆက်နာဦးပါကျေးဇူးတင်ပါ